ဘာနိုင်ငံအနှံ့ပြမှာကိုဗစ် -19 ကာယောဂါဖြစ်ပွားလျက်ရှိနေတာကြောင့်လူတိုင်းလူတိုင်းပူပန်ကြောင်းကြဆွေရင်တော့ကဖြစ်နိုင်ငံတကာနှစ်ဖြစ်တဲ့2020ပြည်နှစ်ဟာကုန်ဆုံးသွားခဲ့တယ်ပြည်2019ခုနှစ်တွင်စတင်ဖြစ်ပွားခဲ့သောကမ္ဘာကာယောဂကြီးသည်2020ပြည်နှစ်မတ်လ23ရက်နေ့မှစ၍ညမနိုင်ငံသို့ရောက်ရှိကူးစက်ခဲ့ပြီးရှင်းနေ့တိုင်ပြန်ပွားနေစေဖြစ်တယ်2020ပြည်နှစ်တွင်ကာယောဂဆက်ကပ်၍ကျမရေဆွန့်ရှုံးခဲ့ကြသောမြန်မာနိုင်ငံသားထောက်ကနန်းအရေးအတွက်ရှိခဲ့တယ်။ကျမအေးဆုံးရှုံးခြင်းဟာအရာခသိန်းကိုဆုံးရှုံးခြင်းပဲဖြစ်တယ်။ကျမအေးထိခိုက်ပြီးအသက်ဆုံးရှုံးသွားကြတဲ့ရဟန်းရှင်လူပြည်သူများအတွက်ကုသိုလ်အမျှအထုတ္တိငွေငှားကြရမှာဖြစ်ပါတယ်။ပျော်ရွှင်ချမ်းမြေ့သောဘဝကိုရရှိကြစေရန်ဆုမုံကောင်တောင်းပေးကြရပါမယ်နိုင်ငံတကာနှစ်သက်ကူ2020ခုနှစ်နှစ်ဦးမင်္ဂလာအခါသမယမှစ၍ကမ္ဘာကာယောဂကြီးနှစ်တကွဖေးဘက်အန္တရေရန်ဆွဲဟူသမယကမ္ဘာကြီးမှဆုတ်ခွာပျောက်ွယ်သွားစေဆုမုံကောင်တောင်းကြပါမယ်ကာယောဂဆက်ကပ်၍ကျမ၏ဆုံးရှုံးရခြင်းရောဂါပြဒနာဆွေမျိုးများဆုံးရှုံးရခြင်းညာတိပြဒနာစီးပွားရေးထိခိုက်ပျက်စီးဆုံးရှုံးရခြင်းဘောဂပြဒနာများနဲ့မလွဲသာမရှောင်သာကြုံတွေ့နေကြရပါသည်ပြဒနာတရားများမှလွတ်ကင်းရာဆုတောင်းရုံတသက်ဖြင့်မရနိုင်သဖြင့်ကျမရေးစီကံဥရိမြတိုင်လိုက်နာကြပြီကျမအောင်ဂရုစိတ်နေထိုင်ကြရန်လိုအပ်ပါれကိုကျင်းသီလပြပြဆုံးရှုံးခြင်းသီလပြဒနာကတရားကိုညှင်းပယ်ခြင်းဖြင့်မှန်ကန်သောအမြင်မှန်ကန်သောယူဝါဒဆုံးရှုံးခြင်းဒိဋ္ဌိပြဒနာမှလွတ်ခဲအောင်ကိုယ်ရဲ့အသိပညာဖြင့်တတိဆောင်းပြီးတော့ကြင်ကြံကြုတ်ကိုအထောက်ကြရမှာဖြစ်ပါတယ်ကိုကျင်းသီလပြပြဆုံးရှုံးခြင်းသီလပြသနာရှောင်ရှားရန်ဒုစရိုက်နဲ့အကုသိုလ်ကိုရွံရှာမွန်းတီးတဲ့စိတ်မကောင်းမှုမှန်သမျှကြောက်ရွံ့စိတ်များကိုမွေးမြူ၍သီလပြသနာကာကွယ်ကြရမှာဖြစ်ပါတယ်မင်္ဂန်သောအယူဝါဒဆုံးရှုံးခြင်းဒိဋ္ဌိပြဒနာမှရှောင်ရှားနိုင်ရန်အတွက်သူတော်ကောင်းတရားကိုနိုင်မတားလေးလာခြင်းအသိပညာမြင့်မောင်းကြိုးစားခြင်းဖြင့်ကာကွယ်ဆောင်ရှောက်ကြရမှာဖြစ်ပါတယ်နောက်ဆုံးမှာမြည်သည့်အရာဖြင့်ဆုံးရှုံးပါစေကိုယ်ချင်းဒီလာနဲ့ယူဝါဒဆုံးရှုံးခြင်းလောက်မဆိုးဝါသဖြင့်ကိုချင်းဒီလာယူဝါဒမဆုံးရှုံးရလေအောင်အထူးသတိဆောင်ရွက်ကြံ့ကြုတ်ကိုအထောက်ကြပါဟုအထူးသဖြင့်တိုက်တွန်းအပ်ပါတယ်ဓမ္မလမ်းကြောင်းမတိမ်းဆောင်းအောင်ထိန်းကြောင်းနိုင်ကြပါစေ